มิงกะลามันเดเข้มาเขมยาในปีรอมุลิบตาเนสลาบิดาหนุนจามุอุซิธานามาณท่านัสเซลีกุเนออกอลาเซชิเอเนมันเดคนนายเชิงทบเปียนเนมุลิบตาตระเดมยากูเตียมยาบามเขมยาที่กันนี้มันเดช่องนายกวยเชิงใต้ถวายชีเกเดอันเนยซองอปูเชิงยามาในปีรอมานัสงาดิกรีเซซีเอคนนัสคนเนดิกรีฟาร์ไฮชางกุมิโอมานัสต้องดิกรีเซซีเอคนนัสต้องดิกรีฟาร์ไฮเนมันเดลิมิโอมา29 degree Celsius 87 degree Fahrenheit တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျိုရူးမှာဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်အနောက်လေပိုင်းမှာတိုင်အသင့်အတင့်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်ရမှာတိုင်အသင့်တက်မှာတိတ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့မကွေးတိုင်းဒေသကြီးတို့မှာမိုးတိမ်တောင်းများဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့တိုင်အသင့်အတင့်မှာတိတ်ထူထပ်နေပါတယ်။မင်္ဂလာပင်လယ်အော်ချင်းနေမှာဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာချက်များအရဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရေဝန်ဟာဆက်လက်တရှိနေပါတယ်။အဆိုပါလေပြင်းနဲ့ရေဝန်ဟာမြောက်အနောက်မြောက်ဘက်သို့ရွှေ့လျားနိုင်ပြီးပုံမှန်အားကောင်းလာနိုင်က19ရက်ရှစ်လ2024ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ရင်းနှံဆက်ဆက်လက်ရှိတဲ့အနောက်ဘင်္ဂလားပြည်နယ်တို့မှာအားကောင်းတဲ့လေပြင်းနဲ့ရေဝန်ဖြစ်သူရောက်ရှိနေပါတယ်။ထို့မှတစ်ဆင့်အနောက်မြောက်ဘက်သို့ရွှေ့လျားနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ချက်ခန်းပြည်နယ်တို့ကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရမမောက်တုံလေးအသည့်အထင်ရှိနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းအသည့်အထင်ရှိပါမယ်။လိုင်းညင်မှာမြန်မာကယ်ရယ်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ5ဘီမှ9ဘီခန့်ရှိနေပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာဆက်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှိတ်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားမိုးတက်ကြုံရပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနေပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတက်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲလ်စီယက်67ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲနေရာကွက်ကြားမိုးတက်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆဲလ်စီယက်60ဒီဂရီဖာရန်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲနေရာကွက်ကြားမိုးတက်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲလ်စီယက်69ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမောက်တုံလေးအားနည်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေခင်ဗျာ။